က်ကတကယ်ဝမ်းသာငင်းငယ်ကလေးတည်းကဒီလူတယောက်ပဲစစ်ဒီလူတယောက်ပဲယူဆိုတာမျိုးကအရင်ရှားပါးရဲ့ connection ပေါ့နော်ကိုလေကြလို့ရှင်အဲ့လိုရွေးတာတွေများပါပြီးတော့မှအိမ်တော်ကြားဖြစ်ချင်လဲကြားဖြစ်သွားမယ်။ဒါမှမဟုတ်လဲမင်းမင်းနဲ့ဖေဖေကိုပဲမခွင့်နိုင်လို့ပဲအနားမှာပဲနေဖြစ်ချင်လဲနေဖြစ်သွားမယ်ပေါ့လေ။ဟုတ်သိသေးပါဘူး။မဟုတ်စိုးရစေဒီတိုင်းပဲကောင်းပါ။တို့မင်္ဂလာဆောင်တော့လည်းဒါဖြည့်ပြီးထားပြီးပွားပြီးပေါ့နော်။အဲ့ဖြစ်ဖြစ်ဒါကိုနဲ့ငငယ်ရဲ့မိသားစုရေလို့ဖြစ်နေရဲ့မိသားစုဖြစ်တဲ့အတွက်ကြောင့် like one of my family ပဲပြောရရင် boy family ပဲပေါ့အဲ့တော့တကယ်နှွေးထွေးရယ်ဝမ်းသာရယ်သူ့တက်ကတကယ်ဝမ်းသာငငယ်ကလေးတည်းကဒီလူတယောက်ပဲစစ်ဒီလူတယောက်ပဲယူဆိုတာဒါမျိုးကအရင်ရှားပါးရဲ့ connection ပေါ့နော်ဆိုတော့အဲ့လိုမျိုးလေးဖြစ်တာတကယ်စိတ်ချမ်းသာတယ်ပေါ့လူဆိုတာအိမ်အောင်ဖက်ကောင်ရဖို့ကအရင်ဟိုကញ្ញံဝရိယလေးအဲ့လိုအကုန်လုံးနဲ့သက်ဆိုင်နေတော့သူကလည်းဘာပဲဖြစ်ဖြစ်ဒါကံကောင်းတယ်လို့ပဲကိုကတော့ယူဆပါတယ်ဟုတ်ကိုယ်လည်းကြားလို့ရှင်အဲ့လိုရွေးတာတွေများပါပြီးတော့မှအိမ်တော်ကြားဖြစ်ချင်လဲကြားဖြစ်သွားမယ်။ဒါမှမဟုတ်လဲမင်းမင်းနဲ့ဖေဖေကိုပဲမခွင့်နိုင်လို့ပဲအနားမှာပဲနေဖြစ်ချင်လဲနေဖြစ်သွားမယ်ပေါ့လေ။ဟုတ်သိသေးပါဘူး။မဟုတ်စိုးရစေဒီတိုင်းပဲကောင်းပါ။ဟာဘိုးတို့ညီမတွေကအရင်ကအဲ့လိုပြောရမလဲ။အေးစေးလဲနေရပြောလို့ရှင်အေးစေးဆိုတာဟိုလိုမျိုးကြီးလေlow profile ပေါ့နော်ဟုတ်ဟုတ် low profile နေဖြစ်တယ်ပေါ့တိတ်ပြီးတော့ဟိုပြီးတော့ meet family ကိစ္စတွေလည်းတိတ်မတင်ဖြစ်ဘူးအဲကြောင့်မို့လို့တိတ်ပြီးတော့ဟိုဆက်ဆက်မှုရှိနေဆိုတော့မတိကြဘူးသူ့ဘက်ဘွယ်တိမ်မှာမှဆက်ပြီးတော့တည်သွားကြတယ်ပေါ့နော်အဲ့လိုမျိုးလေးပါသူ့ကြောင့်ပဲအဲ့လိုငယ်တော့အမှန်တော့ဗျာတချင်းဆိုဖြစ်သွားတချင်းဆိုကချောဟိုဝါသနာပါတယ်အဲ့နဲ့ချောဝါသနာပါတာကိုခါရုကမလုံးပြလိုက်ပဲနဲ့သူ့ကိုအတင်းထိုးပြီးတော့သွားခိုင်းလိုက်ကြတယ်ဟုတ်တယ်တကယ်တော့သူကအဆိုရောဘက်ကိုသူကသွားလိုက်တာအဲ့မှာဟုတ်တယ်အဲ့ပြိုင်မွေးလေးကလည်းသူတို့ support ပေးလို့ပြိုင်ပြစ်လိုက်တာဘိုးကပုံမှန်ဆိုလို့ရှိရင်လူချင်းတိတ်ထွက်တဲ့ထွက်ရမှာကြိုက်ဘူးဒါပေမဲ့အလုတ်ကဒီအလုတ်ဖြစ်သွားလေကိုနဲ့လည်းဒါကံပါလို့ပြောလို့ရအောင်ပေါ့နော်ချောပြောပြပါအဲ့တော့ကကိုယ်တိုင်ဘာလို့မလုပ်ဘဲအမအောင်ပဲ support လေးလုပ်ခဲ့တာအဲ့တော့ချောကကြောင်းတဖက်နဲ့ဆိုတော့လေအဲမလုံးပြလိုက်ဘူးပေါ့အဲအကြောင်းအဓိကကသူ့ရဲ့အမတယောက်ရှိသေးတယ်ဟုတ်သူတို့နှစ်ယောက်ကအဲ့လိုဘယ်လိုပြောရမလဲအဲ public relation ကောင်းတာသူကလူတွေနဲ့ဆက်ဆံရတာကြိုက်တယ်ပြီးတော့ဒီဟိုပြောရမယ်ဆိုအမှုပညာမှာလည်းအချင်းဆိုရတာကိုကြိုက်ကြတယ်အပြင်သွားရင်လည်းအဲ့လိုသင်းနေအဆူကြတာပေါ့နော်ပြောလို့ရှိရင်ကိုယ့်ကိုသူတို့ကလည်း support ပေးတယ်လို့မျိုးသူတို့ကြိုက်တဲ့အရာတွေကိုလည်းသူတို့အခုလက်ရှိဘဝမှာလည်းသူတို့ကြိုက်တဲ့အရာတွေကိုပဲသူတို့ကလုပ်နေတာအဲ့တော့ तू ကကြတော့ဘာဝါသနာပါလဲဆိုတော့ तू ကအဲ့လက်မှုပညာตัวไอ้คราฟต์นี่ลงอ่ะยังจ่ายได้ไงๆอ่ะแฮนด์เมดนี่ลงได้คราฟต์นี่ลงได้เอออะกูเฉยมาแล้วแตทูนี่ลงได้ตัวรู้สึกว่าเมคอัพแล้วตัวยังอ่ะเล้งเนี่ยสอเปียเปียวรู้สึกดิแฮนด์คราฟต์เนี่ยปัดตัดได้อย่างนี้อะกูลงก็จ้วนจินเลยป่ะเนาะเออฮัลโหลแต่ว่าแตทูนี่ก็โหอ่ะโทษชื่ออ่ะอ๋อแตทูล่ะ तू ပြောတယ်ပထမလင်းပထမအောင်ဆုံးโทษတယ်แตทูอ่ะငါပဲဖြစ်ရမယ်ပေါ့เนาะသူများမထိုးပေးနဲ့ပေါ့အဲ့လိုပြောတော့ပြောရဲဒါပေမဲ့အဲ့ဒါလို့နောက်မှတော်တော်ကြာဦးမှာလို့ဘိုးကแตทูမထိုးချင်သေးရောလေသူ taste နဲ့သူပေါ့နော်သူကြိုက်တဲ့အရာလေးထိုးပေးပေါ့တည်ရလေမျက်လုံးပေါ့ဟောင်းလေးဆိုတာအမြဲရှိတယ်တို့ကအမြဲဒါစီအကိုကတော့ဗဒါဟောအားလုံးနဲ့တည်ရတိုင်းပဲအများကြီးအပေးလို့ဆရာမလုံးပေါ့နော်အကိုပဲအားလုံးဆွဲရပြီးတော့တွဲခေါ်ပြီးတော့တရုပ်ဆောင်ပေးခဲ့တာပေါ့နော်ဟုတ်ပြီးတော့ဒီကလေးရဲ့ဘာဖြစ်ဖြစ်အကိုနဲ့အတူတူတွဲတရုပ်ဆောင်လိုက်ရတာအမှတ်တရပဲပေါ့နော်ဟုတ်ညီမကတော့ဘာဖြစ်ဖြစ်အမှတ်ကျအနေနဲ့တော့ဖြစ်ပါတယ်ဟုတ်ကျွန်တော်အဲ့လိုမျိုး misery ပုံစံ thriller ဆန်ဆန်လို့သူစားတဲ့ကားဆိုခြိုက်တော့လေအဲ့တော့အမလည်းပါလို့ကိုနေတိုးနဲ့အမလည်းပါလို့လာပေးရပါအကိုစီကနေပြီးတော့အမြဲပညာယူဖြစ်တာဘာလဲဆိုတော့အကိုကအလုံးလုံးလို့ရှင့်အမြဲ responsible ယူရယ်ဘယ်အရာမဆိုလို့တိတိလေးကအဆတစ်ခုချင်းစီလိုက်ပြီးတော့ဂယုစိုက်ပေးရပေါ့နော်အဲ့ဒါလေးတစ်ခုကိုညီမ respect ပေးရဒီကိုရဲ့ဟိုဒီ position နဲ့မဆိုင်ဘူးကိုယာရူးနဲ့မဆိုင်ဘူး तू လာရယ်လာတဲ့လူမှန်သမျှတယောက်မကြံအကုန်လုံးဟိုသူရဲ့လို့ပြောရမလဲတာဝန်ရှိရှိနဲ့လုပ်ပေးတယ်သူစတူဒီယိုမှာရိုက်တယ်ဒါမဲ့ဒီ read လုပ်တယ် table read လုပ်တယ်ဟိုမလိုဘဲနဲ့ပြောရမလဲအကုန်လုံးကိုထောင်းစီအောင်လို့ကြည့်ပေးတယ်အဲ့တော့အဲ့ဒါကြီးအကုန်လုံးကသူ့ရဲ့ reputation ပေါ့နော်သူ့ရဲ့ဒီဟိုပြောရမလဲသူ့ကိုပို့ပြီးတော့ဂုဏ်သတင်းကြော်စောစရာပေါ့ဒါတော့မပြောပြောရလည်းမဟုတ်ဘူးကိုယ်ကတကယ်လက်တွဲလုပ်လုပ်တဲ့အချိန်မှာတကယ်ကိုခံစားမိရဲ့ဟိုသူ့အတွက်သူနဲ့ပတ်သက်တဲ့ခံစားချက်ပေါ့နော်ဟုတ်အမတရားတွေကညီမတို့ဒီကားထဲမှာအာဝင်ပြောဆိုရတဲ့တချို့ဒီပရလောကနဲ့ဒီ
လူလောကထဲမှာချိတ်ဆက်ပေးတဲ့စကားတွေရှိရပေါ့เนาะဒါအနောက်တိုင်းကဘာသာရက်တွေပေါ့အဲ့ဘာသာရက်တွေကိုတချို့စကားတွေပါပဲအများကြီးတော့မဟုတ်ဘူးစကားနည်းနည်းလေးတချို့ညီမပြောရတယ်ပြီးတော့အဲ့ဟာလေးရောနည်းနည်းချက်ရပါပေါ့เนาะကိုလည်းမသိရအရာကြီးဆိုတော့လေအဲ့ဟာလေးတခုအမတ်တရားပါပဲဟုတ်ပြီအဲ့တော့ဘာဖြစ်ဖြစ်ဒီကားကညီမထရိလာကြည့်လိုက်တဲ့အချိန်မှာပဲဒါနီးပညာတွေလည်းထိုးတက်လာတယ်ပေါ့နော်ကိုကို proud ဖြစ်တယ်ဘာလို့လဲဆိုတော့အခုအချိန်မှာအကုန်လုံးကတော့ဒီလိုမျိုးပုံစံတွေလာရင်တရေကားလာပြန်ပြီပေါ်ကားလာပြန်ပြီလို့အကုန်လုံးအစတော်တော်များများပြောကြတယ်ပေါ့နော်ဒါပေမဲ့ဘာဖြစ်ဖြစ်လေးဒါဟိုအချိန်တုန်းကတော့မှဒီလိုမျိုးတွေမရိုက်နိုင်တဲ့အချိန်ကနေစပြီးတော့ဒီလောက်ထိထိုးတက်လာတယ်လို့ဒါဖြစ်ကိုရဲ့ပြည်တွင်ဟိုကိုအားပေးရမှာပေါ့နော်ကိုဘာရဲ့ကားမလို့ပြောရမှာမဟုတ်ဘူးဟိုဘယ်လိုပြောရမလဲလုံနိုင်နေဆိုတဲ့ဟာလေးပေါ့ဒီ director လည်းလုံနိုင်တယ်ဒီကားလေးလည်းရိုက်နိုင်တယ်ပြီးတော့စဉ်းစားနိုင်လာတဲ့ဆက်ပုံစံမျိုးပေါ့เนาะအရှင်တော့ဆိုလို့ရှိရင်ကိုပြည်တွင်းထဲမှာကြည့်စင်ရင်တောင်မှပဲမကြည့်ရဘူးကိုတခြားဇက်ကားတွေဒီ Asian တွေရပဲဖြစ်ဖြစ် Europe တွေရပဲဖြစ်ဖြစ်သွားကြည့်နေရတယ်ဒါပေမဲ့အခုဆိုဘာပဲဖြစ်တာဇလန်းအစ်စ်ပေါ့ခင်ဗျားရင်လည်းထင်ပါပဲ trailer ကြည့်ပြီးတော့တခြားဟာတွေလည်းတွေ့ရလို့လည်းထင်ပါပဲဒါပေမဲ့ထင်လဲဘာမှမဖြစ်ဘူးဘာလို့လဲဆိုတော့ supernatural ကားလေเนาะအခုလိုလူတွေအကုန်လုံးလည်းstress တွေနဲ့တခြားအကြောင်းအရာကိစ္စတွေနဲ့ဟိုစိတ်တွေအရင်ဖိစီးနေတဲ့အချိန်မှာဒီဇက်ကားလေးတကကိုယ့်အတွက် entertain ဖြစ်တယ်ဆိုတော့အဲဇက်တာလေးပေးရုံပဲဒါကျင်းနေဆရာကောင်းပါတယ်ဟုတ်အာညီမကတော့အဲ့လိုဟိုဂျုံမှုတာတော့မရှိဘူးဟုတ်ဒီပရလောကသားတွေနဲ့ဂျုံမှုတာမျိုးမရှိဘူးပေါ့နော်ဟုတ်အဲ့တော့အရင်ကတော့မပြောတတ်ဘူးဟုတ်ပြောပြောလို့ရှိရင်ဒီ sharing လုပ်လို့ပို့ရအောင်လေပုံမြင်ကအရှိပဲအဲ့လိုနောက်ပိုင်းတော့ရှိရဲအများကြီးပဲပြောပြကြတော့ရှိရဲဒါပေမဲ့အခုဒီမှာချက်ချင်း share ဝါပို့ရတော့အဲ့လောက်ကြီးမမြင်ရင်မရှိဘူးခုနကရှုံးလာလူမျိုးအကြောင်းလေးတွေပေါ့ရှုံးဒီစကားလေးကဘာဖြစ်ဖြစ်ဒီအချိန်မှာဘဝအမောတွေအကုန်လုံးရှိနေကြတဲ့အချိန်မှာ entertain ဖြစ်တဲ့ကားလေးတကားဖြစ်တယ် super natural ကားလေးလည်းဖြစ်တယ်ဘာဖြစ်ဖြစ်ဒီစကားလေးကိုကြည့်လိုက်ရင်ပဲကိုက entertain တစ်ခုရသွားရဲဆိုလို့ရှိရင်ပဲအကုန်လုံးတော့ကျင်းနေဆရာကောင်းပါတယ်အဲ့တော့အားလုံးပဲလာကြည့်စားဖို့ပဲဖိတ်ခေါ်ကြပါတယ်ဘို့ကိုလည်းနောက်ပြီးတော့အပိစားဖို့ဖိတ်ခေါ်ကြပါတယ် Emily ဘို့ရဲ့ပရိသတ်တွေအနောက်တနေရာမှာရှိနေသေးရင်လည်းအားလုံးပဲအပိစားဖို့ဖိတ်ခေါ်ပါတယ်အပိရဲ့ပရိသတ်တွေရှိရင်လည်းဘို့ကဒီနေရာကနေပဲအကုန်လုံးကိုလည်း respect ပေးပါတယ်ကျေးဇူးလည်းတင်ပါတယ်ရှင်